Print head က Arduino online training course ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့သင်ကြားပေးမယ့်သင်ခန်းစာလေးကတော့ button press လုပ်တဲ့ဟာကိုကျွန်တော်တို့ဘယ်လိုဖတ်မလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။အဲ့တော့ပါဝင်တဲ့ပစ္စည်းတွေကတော့ robot တစ်ခုရယ်ကျွန်တော်တို့ဒီ Arduino Uno တစ်ခုရယ် LED ကတော့ကျွန်တော်တို့ဒီမှာ RGB LED သုံးထားရင်ပဲကျွန်တော်တို့ကတော့ UU LED တစ်လုံးရယ်ตัวเราဒီမှာ100 ohm ကိုသုံးထားတယ်ကျွန်တော်ကတော့330 ohm တစ်လုံးသုံးထားပါတယ်နောက်ပြီးတော့ตัวဒီကျွန်တော်တို့ push button လေးတစ်ခုရယ် tank key တစ်လုံးရယ်သုံးထားပါပါဝင်တဲ့ပစ္စည်းတွေရဲ့ဈေးနှုန်းကိုအကြမ်းဖြင့်ကြည့်လို့ရအောင်ပြထားပေးပါတယ်ကျွန်တော်စီမှာတော့ဒီ RGB LED ဝယ်လို့မရတော့ကြောင်း UU LEDတလုံးမဲ့သုံးထားပါတယ်အဲ့တော့ဘတ်တန်လေးကိုကျွန်တော်တို့အနီးကမြင်ရတဲ့ပုံဖြစ်ပါတယ်အကျွန်တော်တို့ဘတ်တန်ကိုချိတ်တဲ့အခါမှာဒီနှစ်ပင်ကိုကျွန်တော်တို့အရှိမထားပြီးချိတ်ရမှာဖြစ်ပါတယ်ဘေးမှာထားပြီးတော့ချိတ်ရင်ပါမှာဖြစ်ပါတယ်သူ့ရဲ့ပုံမှာတော့ RGB LED ချိတ်တဲ့ပုံကိုပြထားပါတယ်ကျွန်တော်မှာတော့ဒီနေရာမှာ UU LED တလုံးနဲ့ground เนี่ยဒီမှာ330 ohm တစ်လုံးခံပြီးတော့ကျွန်တော်တို့ pin 73ကိုချိတ်ထားมาဖြစ်ပါတယ်ဒီ button ကိုကျွန်တော်တို့က pin 2ကိုချိတ်ထားมาဖြစ်ပါတယ်အဲ့တော့ဒီ button ရဲ့ input ကိုယူထားတဲ့ pin เนี่ย power เนี่ยကြားထဲမှာ power resistor တစ်လုံးခံထားมาဖြစ်ပါတယ်10 kilo ohm ရှိရဲ့ power တစ်လုံးခံထားมาဖြစ်ပါတယ်ဒါတော့သူ ground နဲ့ချိန်တာဖြစ်ပါမယ်။အဲ့တော့ကျွန်တော်ဒီမှာပုံမှန်လေးပြထားပေးပါရစေ။အဲ့တော့ကျွန်တော်ဒီမှာဒီ button လေးရဲ့ကျွန်တော်ဒါ input ယူတဲ့ pin ဖြစ်ပါတယ်။အဲ့ဒီ input pin နဲ့5 volt line ကြားထဲမှာ10 kilo ohm power supply ကိုခံထားပေးပါရစေ။ဒါတော့သူ ground နဲ့ထည့်ထားတာဖြစ်ပါတယ်။ဒီ button လေးတွေကရိုးရှင်းနဲ့အလုပ်လုပ်ပါရစေ။ LED တွေထုံးတဲ့နိုင်ပါပဲ။LED အနှုတ်ဘက်ကို ground နဲ့ထည့်ထားပါတယ်အပေါင်းဘက်မှာကျွန်တော်တို့330 ohm တစ်လုံးခံထားပြီးတော့သူ့ input pin ဟို output pin pin 13နဲ့ကျွန်တော်တို့တွဲထားပြီးတာဖြစ်ပါတယ် program ဘိုင်းမှာလည်းသူ့ program ကိုကျွန်တော်တို့မသုံးပါဘူးကျွန်တော်ပြင်ရေးထားပါတယ်သူ့ program မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ button pin ကို pin 3သုံးထားပါလေကျွန်တော်တို့ဒီမှာ pin 2သုံးထားပါလေသူ့မှာဆိုရင် RGB LED ဖြစ်တဲ့အတွက်ကြောင့် RGB 3ရောင်အတွက် pin 3ခုသုံးထားပါလေဒီမှာကျွန်တော်တို့က pin 13တစ်ခုပဲသုံးထားပါလေသူကတော့ဒီမှာမီလုံးတွေကိုတလဲစီလင်းဖို့အတွက်ဘာကိုသုံးထားလဲဆိုတော့ integer တစ်လုံးသုံးထားပါလေ integer တစ်လုံးကို0လို့ထားတယ် button တစ်ခုကို press လုပ်တိုင်း integer တန်ဖို့ကို1တိုးသွားမှာဖြစ်ပါတယ်ပြီးတော့မှဘယ်အရာကိုလင်းမဲဆိုတာသူဆုံးဖြတ်မှာဖြစ်ပါတယ်။ဒါမှကျွန်တော်တို့က input pin အနေနဲ့ကျွန်တော်တို့ button pin ကိုကြီးညာပေးရမှာဖြစ်ပြီးတော့ကျန်တဲ့ LED 3လုံးကိုအရာ3ရောင်ကို output အနေနဲ့ကြီးညာပေးရမှာဖြစ်ပါတယ်။အော်ကျွန်တော်အနေနဲ့ဒီ RGB LED မရှိပြင်မယ်လေ LED 3လုံးကိုသုံးမဲ့ဆိုရင်သုံးပြီးတော့ဒီပုံစံတိုင်းပြလို့ကြပါတယ်။ဒါမဲ့အခုရိုးရှင်းအောင်ဆိုကျွန်တော် LED တစ်လုံးနဲ့ပဲပြထားပါဗျ။ပထမဆုံးဒီဘတ်တန်လေးကိုဖိလားမဖိဘူးလားဆိုတော့ state လေးကိုတင်ထားဖို့အတွက် integer တစ်လုံးဖန်ပြီးပါတယ် variable တစ်ခုဖန်ပြီးပါတယ်။ပြီးတော့မှကျွန်တော်တို့ကအဲ့ဒီ pin မှာသွားပြီးတော့ digital read ကိုသုံးပြီးဘတ်တန် state ကိုဖတ်ပါမယ်။ဘတ်တန် state က1ဒါမှမဟုတ် 0 နဲ့ပြမှာဖြစ်ပါတယ်။နောက်ဒီမှာဘတ်တန် state က low ဖြစ်နေမှာဆိုရင်ကျွန်တော်ဒီမှာစင်ထားတဲ့အနေထားအရ press ဖိတဲ့အချိန်မှာ low ဖြစ်သွားမှာဖြစ်ပါတယ်။အဲဒီအချိန်မှာသူကကျွန်တော်တို့ counter variable လေးကို1တိုးပေးလိုက်မှာဖြစ်ပါတယ်။1တိုးပေးလိုက်ပြီးတော့မှာ0နဲ့ညီရင်ကျွန်တော်အားလုံး off 1နဲ့ညီရင်ကျွန်တော်တို့အနီး2နဲ့ညီလို့ရှိရင်ဟလာအစိမ်းရောင်တကယ်လို့3နဲ့ညီမယ်ဆိုလို့ရှိရင်အပြရောင် on ပေးမှာဖြစ်ပါတယ်။အဲ့တော့ဘူးမဟုတ်တော့ဘူးဆိုရင် 4 5 6စသဖြင့်ဖြစ်သွားမယ်ဆိုရင် 0 ပြန်ပေးပြီး 0 ကနေပြန်ဆမှာဖြစ်ပါတယ်ဒါကတော့မီလုံးတွေကိုတလဲစီလင်းအောင်ရေးထားတာဖြစ်ပါတယ်အ
ကျွန်တော်ရေးထားတဲ့ program လေးရှိပါတယ်ကျွန်တော်ရေးထားတဲ့ program လေးမှာတော့ဘန်ဒန်ပင်ကိုတူးထားရပါတယ်ကျွန်တော် LED ပင်ကို13လို့ထားလိုက်ပါဒီ variable ကိုကျွန်တော်တို့မသုံးတော့ပါဘူးဒီ variable ကိုကျွန်တော်တို့ဖျက်ရှားလိုက်ပါတယ် program ကိုရိုးတဲ့ရိုးအောင်ရှင်းတဲ့ရှင်းအောင်ကျွန်တော်ပြင်ထားဖြစ်ပါတယ် input ကကျွန်တော်တို့တခုရှိပါမယ် LED တခုရှိပါမယ်ဒါ serial port ကနေပြီးတော့ကျွန်တော်တို့ serial တဲ့ value တွေကြည့်ဖို့အတွက်ကျွန်တော်တို့ serial port ကို initialize ဆက်လုပ်ထားဖြစ်ပါတယ် enable ပေးထားဖြစ်ပါတယ်ဒီ button state ကိုကျွန်တော်ပြန်သုံးပါမယ် button ကိုဖတ်ပြီးတော့ကျွန်တော် button state ထဲမှာထည့်ပြီးတော့ serial port ကနေပြန်ပေးလိုက်ပါမယ်မနှိပ်ထားတဲ့အချိန်မှာ1ပြနေမှာဖြစ်ပြီးတော့ high ပြနေမှာဖြစ်ပြီးတော့ button ကိုဖိလိုက်တဲ့အချိန်မှာ low ပြနေမှာဖြစ်တယ် low ပြတဲ့အချိန်မှာဒီ data check ခံပြီးကျွန်တော်တို့က LED မီလုံးတွေကိုထုံးပေးလိုက်မှဖြစ်ပါတယ်။ပြီးထုံးပေးလိုက်ပြီးသူ့ button state က high ဖြစ်သွားပြီဖြစ်တော့ကျွန်တော် high ကိုကျွန်တော်တို့ပြောင်းပြပေးမှဖြစ်ပါတယ်။ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့က button state ကို low ပြောင်းလိုက်ပြီးတော့ pin ကို off ပေးလိုက်မှဖြစ်ပါတယ်။ဟောကျွန်တော်တို့စမ်းကြည့်အောင် program ကိုရေးထည့်ပါမယ်။ရေးထည့်ပြီးတဲ့အချိန်မှာကျွန်တော်တို့ serial port ကနေစောင့်ကြည့်ပါမယ်။အဲ့တော့ serial monitor ကနေပြီးတော့ကျွန်တော်တို့ဒီမှာမနှိပ်ထားတဲ့အချိန်မှာ1နေပြီးပဲဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော် button လေးကို press လုပ်ပါမယ်0ဖြစ်ပြီးမီးလင်းသွားပါမယ် button ကိုဖိတဲ့အချိန်မှာ0ဖြစ်ပြီးတော့မီးလင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့အရေးအချင်းဆုံးဒီ program လေးအခြေခံ program လေး